မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်မေလ9ရက်နေ့ညပိုင်းမှာတင်ပြပေးမယ်ရေဒီယို NUG စီရေးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်စောတဲလူနေပါပထမအဦးဆုံးအနေနဲ့ KIA ကမန်စီမြို့မှာရေစခန်းကိုဆက်လက်သိမ်းပိုက်လိုက်တဲ့သတင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်ကချင်ပြည်နယ်ဝိုင်းမော်ပမော်မိုးမောင်းနယ်မန်စီမြို့နယ်မှာစစ်ကောင်စီတပ်စခန်း၅ခုကိုယနေ့မနက်မေလ9ရက်မနက်ပိုင်းမှာတိုက်ခိုက်သိမ်းပိုက်ခဲ့တဲ့ကချင်တွက်လက်ရေးတပ်မတော် KIA ကယနေ့နေ့လယ်ပိုင်းမှာမန်စီမြို့မှာရဲစခန်းကိုပါထပ်မံသိမ်းပိုက်လိုက်ကြောင်း People's Spring သတင်းဌာနမှဖော်ပြထားပါတယ်။မန်စီမြို့မှာရဲစခန်းကိုမနက်7နာရီမှာရပါပြီလို့ KIA နဲ့နှိစက်တဲ့သတင်းအရေးအမြစ်တွေကပြောကြားခဲ့ပါတယ်။ KIA နဲ့ပူးပေါင်းတပ်များဟာယနေ့နဲ့အစောပိုင်းတိုက်ခိုက်မှုများမှာပမော်မြို့နယ်စင်ခမ်းအေယာဝတီမြစ်ကူတရားဆောင်စခန်းတာဝါတိုင်စခန်းခလာရ56ခလာရ10စခန်းပမော်မြို့နယ်ရှိတာဝါတိုင်စခန်းဝိုင်းမော်မြို့နယ်မုံကာဆွတ်လော်မြို့နယ်ဟော်တော့စစ်ကောင်စီလောက်ခံစခန်းတို့ကိုသိမ်းယူခဲ့ကြောင်းသတင်းရရှိထားပါတယ်။KIA ဥဆောင်တဲ့ဒေါ်လာရေးတပ်များကကချင်ပြည်နယ်ဝိုင်းမော်ပတ်မော်မိုးမောင်းနယ်မန်စီမြို့နယ်မှာစစ်ကောင်စီတပ်စခန်းများကိုတပြိုင်တည်းထဲထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ KIA ဟာမန်စီမြို့နယ်မှာစစ်ရေးအရအချက်အချာကြတဲ့ကိုက်ထိတ်စစ်တပ်စခန်းကိုလည်းပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းကတိုက်ခိုက်သိမ်းယူခဲ့ပါတယ်။ကိုက်ထိတ်စခန်းဟာစစ်ကောင်စီမဆုတ်တမ်းခံစစ်စခန်းဖြစ်ပြီးပမော်နယ်နှက်ခမ်းကြမှာစစ်ရေးအရပြူဟာမြောက်တဲ့စခန်းဖြစ်ကြောင်းဒေသတွင်းစစ်ရေးတရေအရေးမြင့်များကဖော်ပြထားပါတယ်။မြေပြင်စခန်းများလက်လွတ်လိုက်ရတဲ့စစ်ကောင်စီတပ်ဟာယနေ့နက်မှစ၍ဗမော်မန်စီနဲ့မိုးမောင်မြို့နယ်အတွင်းနေရာအချို့ကိုလေကြောင်းမှတိုက်ခိုက်နေကြောင်းမိုးမောင်မြို့နယ်မှာလူနေအချို့မီးလောင်နေကြောင်းထိတောက်ခဲ့အချို့ကပြောကြားခဲ့ပါတယ်။ KIA ကမတ်လ9ရက်နေ့မှစ၍ထိုးစစ်ကိုအချိန်မြင့်နေခဲ့ရမှာမေလ9ရက်နေ့နေ့ခင်းပိုင်းအထိစစ်ကောင်စီတပ်စခန်းပေါင်း90ကျော်ကိုသိမ်းပိုက်ထားပြီးဖြစ်ပါတယ်။သိမ်းပိုက်ခဲ့သောစစ်ကောင်စီတရင်ဌာနချုပ်များ၊ဗျူဟာကုန်းများလည်းပါဝင်ပြီးစွန်ပရာဘုံ၊စင်ပိုလွယ်ကျဲမြို့များကိုပါသိမ်းပိုက်နိုင်ခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။ဆက်လက်တင်ပြပေးမှာကတော့ KNY ပြည်နယ်မှာဧပြီလ1ရက်နေ့တွင်ဖားဆောင်မြို့ဘိုးပြဲမြို့တို့မှာတော်လိုင်းပပေါင်းတပ်များနဲ့စစ်ကောင်စီတပ်များအကြားထိတွေ့တိုက်ပွဲများပြင်းထန်စွာဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့50ကျော်သေဆုံးကာတရရင်မှုဒူရင်မှုများအပါအဝင်56ဦးလက်နက်ချအညံ့ခံခဲ့တဲ့တရေမဲ့ဖြစ်ပါတယ်။ KNY ပြည်နယ်မှာဧပြီလ1ရက်နေ့တွင်ဖားဆောင်မြို့ဘိုးပြဲမြို့တို့မှာတော်လိုင်းပပေါင်းတပ်များနဲ့စစ်ကောင်စီတပ်များအကြားထိတွေ့တိုက်ပွဲများပြင်းထန်ဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ဖွဲ့50ကျော်သေဆုံးကာတရရင်မှုဒူရင်မှုများအပါအဝင်56ဦးလက်နက်ချအညံ့ခံခဲ့ပါတယ်။ဧပြီလ1ရက်နေ့စီရေးအခြေအနေများကိုမေလ6ရက်နေ့မှာ KNDF ကဖော်ပြထားတာဖြစ်ပါတယ်။ KNY ပြည်နယ်တွင်ဧပြီလ1ရက်နေ့တွင်ဖားဆောင်မြို့ဘိုးပြဲမြို့တို့မှာတော်လိုင်းပပေါင်းတပ်များနဲ့စစ်ကောင်စီတပ်များအကြားထိတွေ့တိုက်ပွဲများပြင်းထန်ဖြစ်ပွားခဲ့ပြီးလွိုင်းကော်ဖေကုံမြို့နယ်တို့မှာထိတွေ့တိုက်ပွဲများကြိုကြားဖြစ်ပွားခဲ့တယ်လို့ဆိုထားပါတယ်။ဖားဆောင်မြို့အခြေဆိုင်စစ်ကောင်စီတပ်ရင်းများဖြစ်ကြတဲ့ခလာရ13ကခလာရ13လေးတပ်တို့နဲ့မြို့ရှိမိသက်ယုံနဲ့ဘုံကြီးကျောင်းမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များအားဧပြီလအတွင်းတော်လိုင်းတပ်ဖွဲ့များမှစစ်ဆင်ရေးများဆက်လက်ပြုလုပ်ခဲ့သောကြောင့်ထိတွေ့တိုက်ပွဲများဆက်လက်ဖြစ်ပွားခဲ့ကပူးပေါင်းတပ်များ၏တိုက်ခိုက်မှုများကြောင့်အထိနာနေသောစစ်ကောင်စီမှနေရာယူထားသောနေရာများသို့စစ်ကူပေးရန်ဘောလခဲပတ်မှာဖားဆောင်မျိုးတို့ဦးတည်၍ခမာရ516ခမာရ515ခလာရ1ခလာရ135တပ်များပူးပေါင်း၍စစ်ကြောင်းထိုးလာသောအင်အား100ကျော်ပါစစ်ကောင်စီတပ်ဖွဲ့များအားဧပြီလ17ရက်နေ့မနက်ပိုင်းမှစ၍ညနေပိုင်းအထိပပုချေရွာအနီးမှာတော်လိုင်းရေးပူးပေါင်းတပ်များမှတနေကုန်နီးပါးဖြတ်တောက်တိုက်ခိုက်ခဲ့ပါသည်တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်ဖွဲ့50ကျော်သေဆုံးပြီးတရရင်မှုဒူရင်မှုများအပါအဝင်56ဦးလက်နက်ချအညံ့ခံခဲ့ပြီးလက်နက်ကြီးလက်နက်ငယ်အစုံ80ကျော်နဲ့ခဲယံများတင်ဆက်ရရှိခဲ့တယ်လို့အတည်ပြုထားပါသည်ဧပြီလအတွင်းစစ်ကောင်စီမှအကြောင်းမဲ့လေကြောင်းဖြင့်ပုံချဲတိုက်ခိုက်ခြင်းကြောင့်ကလေးငယ်များအပါအဝင်အရသာပြည်သူစုစုပေါင်း10ဦးသေဆုံးခဲ့ရပြီး30ဦးထပ်မံထိခိုက်ဒဏ်ရာရရှိခဲ့ကစစ်ကောင်စီမှအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်ခဲ့၍သေဆုံးသူအရသာပြည်သူ9ဦးရှိခဲ့ပါသည်စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်လူထုနေအိမ်30ကျော်ထိခိုက်ပျက်စီးခဲ့ပြီးလက်နက်ကြီးပစ်ခတ်မှုများကြောင့်လူထုနေအိမ်6လုံးကျော်ထိခိုက်ပျက်စီးခဲ့ရကြောင်းသိရှိရပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စစ်ရေးသတင်းတွေကိုတော့ Radio NUG 3 နောက်မင်းတီဟန်ကပေးပို့ထားတာဖြစ်ပါတယ်